ဘုရားရှင်ရဲ့ဘုရားကျောင်းဆရာတော်ဘုရားကြီးထံမှာတရဏဂုံသုံးပါးနှင့်တကွာအင်္ဂါ၅ပါးနှင့်ပြည့်စုံသောတိလာတော်မြတ်ကိုခံယူဆောက်တည်ကြရန်အတွက်ဩဃာတကတော်ကျိုးဖြင့်ညီညာဖြားဖြားရောကြပါစုခမညာ ရှိကြမ္မာစေချမ်းသာ၍လူရာဆန္ဒပြဝစေကြောင်းကောင်းမှုမင်္ဂလာဖြစ်ပါစေယံလူငါဖရာမြတ်ဆုံးယရနာတရားမြတ်ဆုံးယရနာတန်ခါမြတ်ဆုံးယရနာဣရနာမြတ်သုံးပါးတို့အားရှုသိမြတ်တို့လက်ဆုံးမိုး၍ရှိခိုးပုဇော်ဖူးမြောင်းမန္တရောခရောကြသောတက္ကိစ္စကာရဝပနာမကုသိုလ်စေရနာဖြာပြတို့အကြောင်း ယနေ့ခါမှစာရွေတသီခြင်းဇမ္မာခြင်းခေါ်အဘလပြေဝခြင်းညာပညာကြီးခြင်းစာရှိသောကောင်းကျိုးချမ်းသာမင်္ဂလာပေါင်းတို့နှင့်ပြည့်စုံကြပြီလင်နိဗ္ဗာန်ရောက်ကြောင်းသူတော်ကောင်းတို့၏အကျင့်တရားကိုကျဉ်းကျဉ်းကျိုးကိုပွားများအားထုတ်နိုင်ကြဂုဏ်သီးဖြင့်ဒုက္ခခတ်သိင်ချုပ်ငြိမ်းရမှာမြတ်နိဗ္ဗာန်သို့လင်မြန်းစောစွာကိုးစီးကိုးငါမျက်မှောက်ပြုလည်နိုင်ကြပါစေ อหัมปันติอิตรณีนะทะอิสสะทีลังอิสสะทีลังธัมมัญญาสามิธัมมัญญาสามิอนุกหังกัตวาอนุกหังกัตวาทีลันติทะทีลันติทะวิปันติวิปันติทุติยัมปิทุติยัมปิอหัมปันติอหัมปันติ อิตรณีนะทะอิสสะทีลังอิสสะทีลังธัมมัญญาสามิธัมมัญญาสามิอนุกหังกัตวาอนุกหังกัตวาทีลันติทะทีลันติทะวิปันติวิปันติอัตติยัมปิอัตติยัมปิอหัมปันติอหัมปันติอิตรณีนะทะอิสสะทีลังอิสสะทีลังธัมมัญญาสามิ ဘုဒ္ဓံတရဏံဂိသာမိဓမ္မံတရဏံဂိသာမိသံဃံတရဏံဂိသာမိဘုဒ္ဓံတရဏံဂိသာမိဓမ္မံတရဏံဂိသာမိဒုတိယံဘိဘုဒ္ဓံတရဏံဂိသာမိဒုတိယံဘိဓမ္မံတရဏံဂိသာမိ
Dadiyambi Bodhantaranangi Sami Dadiyambi Damantaranangi Sami Dadiyambi Tangantaranangi Sami Tarana Kamanam Paripunam Anadi Pada Viramani Dekhavarandama Dhyami Adena Dana Viramani Dekhavarandama Dhyami Kami Dume Sasara Viramani Dekhavarandama Dhyami Udavada Viramani Dekhavarandama Dhyami Duramiriya Misapamada Dhana Viramani Dekhavarandama Dhyami Idami Tilam Nibbanatha Isayo Hodu Tidrani Nadaha Pinsa Dilan Damandarugan Gadawa Abamadi Natambadita ตนาโดนิ2562ปีกอสาตกะเร่2362ปีตบุเรลา32ปีณ2020ปีนี้สนวริละ28ปีตะเนลานี้มันนี่ได้เดตาจีชัยตาสัมอยู่เนี่ยปริยัติตาธนาหิดะอติญจีชวยเมนตะซองอตวิน เซียนจิมบะปิโลอติปริยัติตาธนาหิดะอติญญีคนเสร็จเจ็งเหมี่ยวปยาตุละตามณีสาลิยอมเมฆันพวยปုံโนเล่มัดสักกะหลุดันบวยอจูธรรมปูชาอธุธรรมทะเวนขันธะไหนมันณีเมียวมิบะเมียผิดจะโด อุเคนดอสอเตนุอายีสุ่ยโดมุโมคินอุอองเตนดอลินลินเวกุพงศ์ศีลขอกุวินชุงมัมมิเมนไคมัมมิโรปอกศีเนฮอเตมีตาสุโรอีอมตะฐานะธรรมฐานะอภิเพหอจาอัตโตเมพุทธะอปอยงจีเจ ไขมาตุปกุเสอุอาจารย์เตยเดตนาโดดิกะเนญญะธรรมทะเวนขันธะโกชิพรณะทะคินศีลอเมพะยาอิมหากรุณาโกอายุญญุกาติจูภะโสอัตโตวรณะปะนามะอาทิตะกาถาโกยัสสุปุโสจินภิสัตติญญะยะ โยกัมปังโกติหิปิอัปปิยังกาลังกรณโตติโตกะราณิเขรังกะโดโลกหิตายานาโทนะโมมหากรุณิกัตตะตัตตาโยนาโทวินิยะญาสวาตัตตวาอิฉันนาสีปวาโลลาดองดะกุมปองคาทะภิ นาถามีญาจินสินโนญัพพยาติกัปปโกติหิปิกรีกะวาอะเยด้วยตินชาลุภิญโนแลอัปเปมีอันเยด้วยไดตาพอพยาจิงหามะสวนไหนมาโต
Kalan le atin che deini gawa si jado kala balo. Loga hidaya tada loga i aju siwa loga. Adi doge rani osa ada chile enga. Mida jima dami danen tada zani sunyini hu. Jadi tawe ngade su alung kaya no murogo. Karondo piyamsi yang yidan joko ato do muyadi psiwi. Kiran lechim yelo ada song leye nalo siwan kuro i beman yendo. Kadawa danan cing pamnya soa yodo mugaya shalivi. Mahagaruni gandata dewa mya yewe dange do tana cheki mahagaruna sim shedo mudo. Tada na tada wini amya swa tada wai. Chan la si pa lula daun da kong bong ka da fi. Na ta mi nya tu shi no mya pe ya a. Namo yu di pyong pyong mang u li o vi. Kro yu ju si ko jin di. Adu bawa du sin zip madui pshiba si dadi. Mya Buddha apo Shongji je kai ma du pogo se ur. Ero loka jiri ma chila ime sui. Tiki nikhe ma Kabal ludari ha tamon kondisong yo shire do sore. Nengang didi ma lebe luwiri miya biasa shi jare. Ayi chene dwe lai lu shi. Miya bura ye apo ma. Shongji je kai ma re pogo wa so se uwe shire. Eri se u se ne ma. Kupa dalam baba ula surago. สันสิจิยามาဖြစ်တယ်အခြေခံအားဖြင့်ဒီတရားကိုဟောဒီပရိယတ်တိသာသနာဟိတအတင်းကြီးကသာမဏေစာလျောက်မေကံတတ္တယဆင့်ပြတ်တန်းကျမ်းစာတစ်ခုဖြစ်တဲ့အင်္ဂုတ္တရနိကေ အဲ့ဒီအင်္ဂုတ္တရနိကေမှာတတကနိဗ္ဗာန်မှာပါရှိတဲ့နေထင်ကတ္တသုံးနဲ့အဝိစ္စပတ္တနာသုံးနှစ်ခုကိုမြတ်မလို့ရှင်းလင်းပြီးတော့ဟောကြားမှာဖြစ်ပါနေထင်ကတ္တဆိုတဲ့စကားလုံးကမြတ်စွာဘုရားဘုရားမှာတန်တရားမရှိတဲ့ပုဂ္ဂိုလ်တန်တရားမရှိဘူးဆိုရင်ယုံကြည်ချက်ခိုင်မာတဲ့ပုဂ္ဂိုလ် အဲ့တော့ဘုရားဘာသာဝင်နိုင်ကကိုတို့ဟာဘုရားပေါ်မှာယုံကြည်ချက်ခိုင်မာတယ်လို့လူတိုင်းဟာပြောနိုင်သလားလို့ဆိုတော့တဘွားတခဏတော့ခိုင်မာခြင်းခိုင်မာမယ်ဒီဘွားကုံဆုံးသွားတဲ့အခါနောက်ဘွားရောက်တဲ့အခါဒီခိုင်မာမှုကရှိကြမှာရှိတော့နော်တန်တရာဘဝပြောင်းသွားတာနဲ့တပြိုင်နက်ဘာသာတရားတွေနဲ့ပြောင်းသွားတာတဲ့ ကိုရောက်ရှိတဲ့အတိုင်းဝိုင်းအားလျော်စွာပြောင်းသွားတာတဲ့ပေါ့။မြတ်စွာဘုရားကတော့သူ့ပေါ်မှာယုံကြည်ချက်ခိုင်မာတဲ့ပုဂ္ဂိုလ်ဟာဆယ်ယောက်ပဲရှိတယ်လို့ဆယ်ဦးဆယ်ဦးဆိုတာအမျိုးအစားအနေနဲ့ဆယ်ဦးလို့ပြောတာ။အရေးအတွက်နဲ့ပြောတာမဟုတ်ဘူးနော်။အရေးအတွက်နဲ့ပြောတာမဟုတ်ဘူး။အရေးအတွက်ကတော့နည်းသလားများသလားဆိုတာတော့အခါအားလျော်စွာ စင်ရင်သုံးသက်ချီရမှာဖြစ်တယ်ဒီပရိယတ်တိသာသနာဟိတဆိုတာပရိယတ်တိသာသနာဆိုတာသင်ယူချရတဲ့မြတ်စွာဘုရားရဲ့အဆုံးအမတရားတွေလို့အဓိပ္ပာယ်ရပရိယတ်တိဆိုတာသင်ယူအပ်တဲ့သာသနာဆိုတာမြတ်စွာဘုရားရဲ့အဆုံးအမ ဘာသာတရားတွေထဲမှာကြီးလိုက်မယ်ဆိုရင်ဘေဘာသာမှဗုဒ္ဓရဲ့အဆုံးအမလောက်
ญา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 
Puguri. Let's sweep you be the Tinja de Sa. Oh, let those have a shit. Let those have a shit. Yasavya Hojalu Tinjaya me Sariha. We need a gentleman, some yen at the town of sheep. Oh, yeah, I've been Yomesoin. Oh, ye lazy. The old dog goes, I mean, I don't yam, no nip, Samya didn't dredge in no more. Not on your Samyanha tea of yab yarn, yes, of yah, so much yah. Nippon Avim, your I may solution. Buravada, yes, of yah, diadori, yes, of yah, potonara, BC Naya, Chologa, potonga, BC Sura. Credo mabom me look David Yard. Christian Bada would detong the credo. Eri credo mamui parke, Gedega, Nibongaya saw Biro, yes of Yadiari, she. Any young man bring it, eh? Eri, yes of Yaya, so much Yariha. Payanle take a quetcha jet, dime biomesui. Tota, Kiya, Kata, Viagarana, Udana, Idi Odega, Sadega, Abuda Dama, Virana, Lukumuque. A cookie, quetcha, nebiomese, though we need a bitama. Tota, ye, we need a bitamaya. Could it be a ditana hida, a deni dema, a deni ma, Dominic a lady. Then you go so we don't get on that sound. Winning a jam. Samyana the town of Shida winning a jam bar. No. Winning a jam, nah, oh. Toda nega Nike Nayatema, Bawim Shede, Nike, the Kulu Kore. Tobong Kondaton Yoshide, Engodra Nika Yasa. ตบ้องคนละท่องย่อชื่ออภิธรรมก็တော့อทุติเทมาปัดทันถ่าได้ไม่ใช่กูตลอดลุลกะเล่ด้วยไล่นาจิตตมุยัสสัพยาเยนิติตะบวยเพ็ดเดอสงมะเทตนาတော်ฤกูสุเวถ่าได้ธรรมปราเทตนาတော်ฆาถาปุบ้องเลียจ่อชื่อไอ้นี้เลียจ่อกูพ้นสุถ่าได้อัตถกะ ผู้ทุรีมัตตาบวยอ่ะอภิเพ็ดดิเนี่ยยัสสัพยาเยสุมาเดตนเต็นเจ็ดดิธรรมปราสุเออวินีเยอิงโกตุเยธรรมปราทีจั้นนี่ฮะยัสสัพยาฮ้อถ่าเดเตียฤทธิ์เนี่ยมาอกุดิปริยัตติตาตนะ ที่ดาอติญญีก็ปัดทันถ่าได้ที่จั้นนี่ฮะลูกฤยะ 40 We need a janet in Layare. A jong ya, Lonza sonnet, so don't janji the first day. Engodra nigger, let in a yard. Engodra niggers are 7 days long gone. A jong ya, the cool, moody tare, a bang at the pie. And I would janja jan no court. It can even the court. A jong ya, the coozy, jibet. A jong yan, nakuzi ja, dukan nibet.
อาจารย์ยา3မျိုးอ่ะอติกะนิบัติอาจารย์ยา4မျိုးจ้ะเนาะสัตตกะนิบัติปฐมเซมมาปัดทันดาอาจารย์ยา5မျိုးจ้ะเนาะปิสกะนิบัติอาจารย์ยา6မျိုးอ่ะสักกะนิบัติอาจารย์ยา9မျိုးอ่ะตัตตกะนิบัติดุติยะเซมเรามาปัดทันดาอาจารย์ยา10မျိုးอ่ะอัตถกะนิบัติ9မျိုးอ่ะนวกะ 10မျိုးကတတကဆတမျိုးကြတော့ဧကတတကဒါဟုအင်္ဂုတ္တုဆတ္ထဂျံလို့ခေါ်တယ်နော်စွဲစုံဂျမ်းကြီးနဲ့အနာသရံတူတယ်ဘုရားဟောထားတဲ့အကြောင်းအရာတစ်ခုကြီးကအစုလိုက်နှစ်ခုစီသုံးခုစီနေ့ခုစီဒီနေ့ဟောမယ်မြတ်ဗုဒ္ဓဘောယုံကြည်ချက်ခိုင်မာတဲ့ပုဂ္ဂိုလ်10ဦးဆိုတာတတကမှာပါတယ်10ဦး10ဦး เซลล์เซลล์เซลล์เอาเซลล์မျိုးအဲ့ဒါတွေကိုတစုတည်းထားတယ်အဲ့တော့ပရိယတ်တိသာသနာလို့ဆိုတာလူတိုင်းလူတိုင်းသင်ယူရမယ့်မြတ်စွာဘုရားရဲ့အဆုံးအမတရားတွေအဲ့ဒီအဆုံးအမတရားတွေကိုလူတွေရဲ့ရင်ထဲနှလုံးထဲရောက်ရှိလာအောင်အကျိုးပြုတဲ့အသိဉာဏ်ကိုဟိတာလို့ခေါ်တယ် ဟိတဆိုတာအကြောင်းတရားပဲခုခေတ်ပြောနေကြတယ်မဟုတ်လားပရာဟိတပရာဟိတပရာဟိတအသင်းနေဆိုဟိတဆိုတာအင်္ဂလိပ်လိုပြန် condition လို့ပြန်အခြေအနေကောင်းတယ် good condition ညမပြေမှာရှိတဲ့ချောညက်တဲ့လမ်းတွေကိုပြောမယ်ဆိုရင် road condition လို့ခေါ်တယ် road condition ကောင်းလို့ရှင်ခྱི་တူတို့ရှေးပြီမဲ့လို့အလွဲတကူရောက်တယ် road condition ကမကောင်းဘူးခြိုင်းနေကျင်းနေလှိုင်းနေခဲနေနဲ့ဆိုရင်အတော်နဲ့မရောက်ဘူးပေါ့အဲ့ဒါအခြေအနေကောင်းတယ်မကောင်းဘူးစီးပွားရေးနဲ့ပတ်သက်လို့ရှင်လည်းရောင်းကောင်းတယ်ဆိုရင်အခြေအနေကောင်းတယ်လို့ခေါ်တယ်အဲ့ဒါကိုပါဠိလိုဟိတလို့ပြောတယ်စီးပွားရှာလို့ကောင်းတယ်ဟိတ ဉာဏ်တင်လို့ကောင်းတယ်ဟိတဟိတဆိုဒီမှာအခြေအနေကောင်းကိုဆိုလိုတယ်เนาะအခြေအနေကောင်းတာဟိတမိုးလေဝသအခြေအနေကောင်းတယ်စိုက်လို့ပြောလို့ရတယ်ဒါဟိတအခုငယ်စဉ်ကတည်းကရှင်သာမဏေကလေးတွေတည်တည်တိတိုက်တာတွေကိုအဆင့်30ခွဲပြီးတော့သိရှိအောင်လို့ဆိုပြီးတော့သာမဏေစားလျောက်မေးကံ ကိုင်းနေကိုစာမေးတဲ့စာမုပ်ပဲဆိုပြီးတော့ပြတ်တန်းတာဆိုဒီကိုင်းလေးတွေအသက်အရွယ်ရလာတဲ့အခါရဟန်းဖြစ်လာတဲ့အခါသူတို့အတွက်အခုလို့တရားပြိမော်တက်ပြီးတော့လူတွေသိဖို့ဟောပြောဖို့ဆိုတာမခဲရင်တော့ဘုန်းကြီးတို့ကိုယ်တိုင်အသက် 16 နှစ်မှာဒီအသိဉာဏ်ရဲ့စာမုပ်ပဲကိုစတင်ဖြည့်ဆို့ခဲ့တယ် ကိုရင်ဘုံကနဲ့ပထမဆင့်ဖြေတဲ့အချိန်မှာဒီအဆောက်အဦကြီးကဆောက်တုံးမဲ့ရှိသေးတယ်အဆောက်အဦကြီးဖြစ်မြောက်ရေးလှည့်လည်ပြီးတော့တရားဟောနေတဲ့ဓမ္မဂတိကဆရာကြီးဦးလာသိန်းလက်ဟောတော့မဲ့ရှိသေးတယ်အဆောက်အဦကြီးဆောက်တုံးမပြီးသေးဘူး 1319ခု အဲ့ဒီတော့ကဘယ်မှာဖြေရတော့ဆိုတက်ကြတိဟာဖြေရတဲ့ကဝေစန္ဒဓမ္မယုံလို့အခုမှတ်ထားတယ်ဘန္တုလဓမ္မယုံအပေါ်ကအမိုးတွေကဒုတိယကမ္ဘာစစ်တဲကဘုံကျဲလို့အမိုးမရှိဘူးနိုင်ရနေပဲရှိတယ်အဲ့ဒီအမိုးဟာလာဟင်းလင်းနဲ့ open ဖွင့်ထားတဲ့ဓမ္မယုံအဆောက်အဦးဖြည့်ကြီးထဲမှာဖြေရတယ် ဖြေတဲ့အခါမှာခိုးရီကရှိတယ်ကိုယ့်ပေါ်ခိုးချိပါမချအောင်မနေ့တတိထားနေ။ရမယံခါအပေါ်ကခိုးရီကပြင်းနှွားရင်ခိုးချိပါသွားတာတွေလည်းရှိ။အဲ့တော့အဲ့ဒီမှာပထမဆုံးဖြေရတယ်။အဲ့ဒီတော့ကအလုံးဖြေဆိုတဲ့ပုဂ္ဂိုလ်ဟာပါတရားလောက်ပဲရှိ။အောင်းနာတော့အတိအကျမမှတ်မိဘူး။နဲပါတယ်အောင်းနာ။
Tadiya zeng sun dava be aune. Tudiya zeng a lingat pa. Parma zeng a seita la ala pe aune. Now tudiya zeng pshire kajaro. Di ula deng beiman lo luria tijare priya di tadana beiman yi pi doavi. Piro tudiya zeng ma. Poiro di masabi sapsi ya. Sapsi re kajaro. Then Luigi regalas Santa Pita di Pare, Santa Pony Buaga Nibiro, Luo Levi Nirepoguri Pare, Edo. Through a sari mami dido, mire Name mami the of Yomes Uporu swear. Uboa Naboshi de Tumai, Puezaji Uboa de Yau. No, Puezaji Uboa de Yau. A Samire, Karaka Lujirema Pare, Upo Ateo. Eri Upo, Wanda Salama, do Trella and the Pure. Two, make it all a chowya somewhere. But also, do as I meet, who meet me, they meet a duchi. Mamire, Poyiro. Sidan, Data Two. The Athenema Pare to my Sidans. Erali, two mirago. Go in Nure, see ran la, Josan. Any asabi, Ratu Mira, Jesu dear. Three tami dore. Did e lonely din, lonely din sanka, Johnny that they cook him, no? See ran la. They are see ran ho, see ra. Pade come, your twin needed. Rajamu, tu ah era u tri chada aw tembira ni ne. Tembira. Koyen bawa ne di ma dudia zen pire. Permasin le aw ne dudia zen le aw doare. Tadia zen malai we di ma pire. Tadia zen pire a eri donga koyen tau malai we sir. Poni ipam. Tado eri ne ka bosa da ket. Was I kid of Tomalun Ja? Any nigger. Pawama, somewhere, but my own jar at time. But a mangay, let me jagabu, but a man let me jau, but a magi let me jau, Sajaran let me jagabu. Said I own like it. Any Tadia Sajama Saja. Could say to my near and think it as she, somewhere she be she. Kesetua ganija, emega met. Karena emedia sangat cara hidup emedia kong on. Eri tadi aja jero, awnye nolam jero, awne lu mebi jado. Erop jero jero luria emed piom jan. Hokong hokla, mesti hokong hokat. Eno awne lu meda jado. Cara mak kesetu payo. Tadi aja nga. Pelan ni fiatuale. Posale, evidama kekere lu, ama meyana ini pos. Migo nga jau sia kau na, belu migo nga jau sia kau na se. Samire migo ni tini tongli, alo sebo mira. Dabo ne dabo kuinsati mevi so in, takumayin tati ji maga. Highway ma karani singa tight the lobe, at a lobe, no? Singa karazibia and now karia kondo kondo taikonya. Eri nea megonga, eri megon mulu tene. The boat malai dane, the digi madwa, eh? The boat mae let go money. Eri negado. With the rayon tight was a johnny pshire. Tondoya. Sekogu ni lutin ni. Ini ka samwajak. Dan ni sekain piang tu. Sekain piang na haro. Sekain tu baru yang jang te lu. Ini piang tu. Sekogu ni jang sabi. Nasebji ni jara takar. Tadiya samwajak pshir de. Tadiya zengu pshir de. Eri jara. Aune. Aune kama ngaba aunya re. Hoshi runga,
ตะเดียเซนสุตะบาเวกะเสเรถอดตะตุ้ยเอ้ยเนกะสาบีงาบาสออ๋องาบาแลออนตะโกลุเอ้ยจะมาติคะไรซอยินตามณีจอซอยตะบาเวปีเรลุถินชีรงกะตะบาซีอยู่ละเมรโหยิรุทีเยตินีเดมาชินตามณีบัวเนเลนเนยามชิเดคาจะร่อ ရှမ်းဘဝနဲ့ကစံဝဲဖြစ်ရတာစတဲ့နိုင်ကသုံးနှစ်စာကြရန်ကသုံးနှစ်၆နှစ်အားလုံး၁၀နှစ်ဒီအသင်းကလူကြီးတွေရဲ့မျက်နှာတွေ့နေရတာပေါ့နော်စံဝဲဖြစ်တဲ့ကိုတော်တွေလည်းပဲတဝါနဲ့တဝါတိတယ်တစ်နှစ်လာလဲဒီမျက်နှာတစ်နှစ်လာလဲဒီမျက်နှာမအောင်နိုင်ရဘူးအတော်နဲ့တချို့လဲဒီမျက်နှာနဲ့ပဲပြီးသွားတာတွေလည်းရှိတယ်အဲ့ဒါနော်နှစ်စီလို့ထွက်သွားတဲ့ပုံကိုယ်တွေလည်းမနေဘူး အဲ့ဒီလိုဒီအသင်းကြီးမှာစံဝဲဖြေလို့အချင်းနီးကနီးဆိုရင်အနှိမ့်ဆက်ဆုံးကဘာရုံးဆိုစီကြီးတီးတာအနှိမ့်ဆက်ဆုံးကိုရင်ဘွားတော့ကပြီးကနီးဖို့ကုန်းရေးနေတဲ့အချိန်မှာစီတီးတဲ့တကကြီးကမပြောမစို့ဒုံးဆိုချလိုက်တော့ကိုရေးထားတာတွေကလောင်ကချစ်ဖြဲသွားရှင်းပြီးသားတွေပြက်ကုန်အဲ့ဒီလိုတောင်ကြုံခဲ့ရတယ်နော် အဲ့ဒီအချိန်မှာလက်အတုံဆုံးအချိန်ပေါ့အချိန်ကစီတော့မယ်အချိန်စီကနေဆိုရင်အတန်းကြီးကပေးလာပြီလူကြီးတွေကရောက်ရက်ခတ်လာပြီအိမ်ပြန်ရင်လုံးနဲ့တူတယ်အဲ့ဒီအချိန်မှာတမာတိတွေပြဲပြီးတော့တော့ပြီးတော့ရေးရတာဒီထဲမှာအချိန်ကျလို့စီတီးတဲ့တကကြီးကအတန်းမပေးပါမပေးဒုံးဆိုချတကယ်ကိုဒုံးလို့ချလိုက်တာနဲ့လက်ကတုံပြီးတော့ချစ်ဖြဲသွားတာ ဒါတကယ်ဖြစ်ခဲ့တာပြောပြတာเนาะအဲ့တော့ပရိယတ္တိသာသနာဆိုတာမြတ်စွာဘုရားရဲ့အဆုံးအမတရားတော်တွေကိုသင်ယူတဲ့နေရာမှာဟိတအကျိုးဖြစ်ထွန်းစေတဲ့အသိဉာဏ်တို့အချိန်နေကောင်းအောင်လုပ်ပေးတဲ့အသိဉာဏ်ဒီအသိဉာဏ်ပေါ်လာသည့်အတွက်ကြောင့်ဘလောက်အချိန်နေကောင်းသွားသလဲဆိုရင်စာတတ်ပိဒါရှင်သာမဏေတွေအများကြီးပေါ်လာ အခြေခံကောင်းတဲ့ကွင်းလေးတွေသာမဏေတွေအများကြီးပေါ်လာမြတ်စွာဘုရားရဲ့အဆုံးအမတရားတော်တွေဟာရှင်နဲ့နှလုံးထဲကနေပြီးတော့သင်ယူပြီးတော့သိရှိနားလည်မှဖျားသာလာဆိုတာသိရှိတာဖြစ်တယ်။သဘောပေါက်အောင်ပြောရမယ်ဆိုရင်မြတ်စွာဘုရားရဲ့အဆုံးအမတလောက်များပြားလှတဲ့ပိဋကတ်၃၀နိကေ၅ပြား တမက်ခန္ဓာပေါင်း၈၄၀၀ဆိုတဲ့ဒီစာတွေဟာအခု၂,၂,၅၀၀ကြာသည်ထိအောင်ဘယ်လိုထိန်းလာသလဲဘယ်လိုထိန်းလာသလဲတချို့ပစ္စည်းတွေကပြရိုက်ထဲမှာထားပြီးထိန်းလာတာเนาะပြရိုက်ထဲမှာထားလာတယ်ဥပမာပကံခေတ်ကပစ္စည်းဆိုရင်ဖျားပထိုးတွေတို့ပြရိုက်ထဲအားတွေတို့ဒီလိုရတချို့နိုင်ငံတွေမှာနှစ်ပေါင်းများစွာပစ္စည်း မြတ်စွာဘုရားရဲ့အဆုံးအမတရားတော်တွေကိုစာအုပ်တွေပေးပြပိုက်တွေကိုမြူဇီယံနဲ့ထည့်ပြီးထိန်းလို့ရမှာမရဘူး။နော်။မင်းတို့မင်းကြီးကကြောက်စာပေါ်ကြောက်ပြားပေါ်ရေးပြီးထိန်းဖို့ကြိုးစားတယ်။ကြောက်ပြားဟာကြောက်ပြားပဲ။ကြောက်ပြားပေါ်ရှိနေတာတူရစ်တွေလာပြီးတော့ကြည့်ဖို့ပဲကမ္ဘာမှာအကြီးဆုံးစာအုပ်ကြီးဖြစ်တဲ့အတော့ကြည့်ဖို့ပဲရှိတယ်။သို့တော့ အဲ့ဒီထဲကစလုံးတစ်လုံးတောင်တိဖို့မဖြစ်လာဘူး။နော်။အဲ့တော့မြတ်စွာဘုရားသာသနာတော်ကိုထိန်းနေဆိုတာဘာနဲ့ထိန်ရမလဲ။ပရိယတ္တိသင်ယူခြင်းပို့ချခြင်းနဲ့ပဲထိန်လို့ရတယ်။သင်တဲ့ပုဂ္ဂိုလ်ရှိရမယ်။သင်ယူတဲ့ပုဂ္ဂိုလ်ရှိရမယ်။သင်ကြားပေးတဲ့ပုဂ္ဂိုလ်နဲ့သင်ယူတဲ့ပုဂ္ဂိုလ်။အဲ့ဒီနှစ်ဦးနှစ်ဝါနဲ့တယောက်ထဲနဲ့ထိန်လို့မရဘူး။ စာချဆရာတွေကစာကြဆရာတော်တွေကစာတင်သာကိုရင်လေးတွေကနေစာပြီးတော့သင်ပေးလိုက်တယ်သူ့တန်းနဲ့သူစာဝဲကြီးကိုအောင်ကျင်းနဲ့ဇောနဲ့ကြိုးစားအထုတ်လိုက်ကြတယ်စာတွေဟာကိုရင်နဲ့နှလုံးနဲ့ရောက်လာတယ်အဲ့ဒါလို့ရုပ်ပြီးရောက်လာပြီးတော့စာတတ်ပုဂ္ဂိုလ်ဘဝဖြစ်လာတဲ့အခါကိုကတခါကြီးလာတော့ကိုယ်တည်းငယ်တဲ့ပုဂ္ဂိုလ်တွေကိုပြန်သင်ပေးရပြန်တယ်
Generation to generation. No? Muse at the Kuani, Muse at the Ku, then Dwar, then Biro, Pocha Pedar. Eri Nine Sabiri Tain Langer, Absent. Ero T. Dini, Lungan Jacka Blow, Ye Bades, Tataku never Chido. Tiginiti of Yasovia Hore Diaro Rigo, Jana Queen Yare, Pashu Queen Yare, Sura. Tidini, Bambu Mune, Samuel Tinni Jare, Buguri, Saja Buguria, Sachalu, Tinne Buguria, Tinlu, Sinsemapia, Akulutwa. Lusora Sao, Menomini Machine, Medue, Jausari, Shire, To Jausariga, Mapada de Luri, Po Bama, David Shirom. No, Mada de Luri. Chausare ma saloni shire sura roti nane. Todo ti dini loya jaro papi domso. Siene na lone ma chausa boga sari yene yaula on lobi da vechetu. Ero luneve te sa loya re. Yasavia diaro riu ten dina luneve te sa yama chete. Sao di net, provide net, de lumiau. Then pigeon optionally, muse at the kuani, muse at the ku, pocha baby, then dama. Tadanado, sura, she did up yet. Tigni kego cheap. Tinawe, niba, yaran jonega. She was winning her of her Yivichi. No? Tukurai, Tibriadi Dadrahida Samue, Ma, Shambuane, Piwanda, Tamasaria, Ombi, or Jonaji Puembi, do the very thing be the very other car testing be the thing be one. Erlo, then be the abido, Muse diha, Mapia Pene, generation to generation, lesson can do on a method. Hoyiru, zombie, then you to do your mapshade, no? Erajamu, Hoyiru, Nez, and Noma, Dadia Semha, then you get it, Dodan lead a coup, Jencho Biro Hopja. Eri Dodan, Goyin Boa Runga, then get it, Doda. Miapoda Abo, Shunchi, Kaima, do Boko say wood. Yasav Yaga. Magaribada lu kore, palibada ne hore tai. Sabi jangama, madan dentare. Ye ke si bakery, mayi ne changata. Tabi de titi tampana. Yasavia hore taga. Ye ke si bakery, mayi ne changata. Jehanu nga poma. Paya apshi, yongchi che, somcha che, shi de, tandaya kenne poku mandamya, tabi de deti tambana. Tandaya kenne poku ri aloha, deti tambana. Nyamien ne, piso ne poku ri veel. Ngapo ma, yongchi che, kaimare poku ri mandamya ha. Mangane, amien ne, piso ne poku ri pshite. Deity is a dinyama, dinya, no swamapo. A dinya nebo, piso nebuguri pide, yasabya, ta tisagali hor. Napo matandia kene bugudi, tandia kene buguri, alondi, mangane, yam, yene, piso nebugu. Ero deity tambana, sure, sagalonga. Shamayanka. A dinya ne piso nusura, toda bangu yinyon biora le shide. A ria buguri u yinyon biora le shide. Yasavia u yonji de sure, tradiaha. Yonji muta de nega, makai mau. A dibinya ne, somcha naima, kaimara pide. Dajamu, yasavia. Nga boma, tandia kin ne bugu daiha.
อดิญญาณศีลปกุริဖြစ်တယ်လို့ဒီစကားကိုဥတည်ပြီးတော့ပြောတာပြီးတဲ့အခါကျတော့တေတံဒိဋ္ဌိတမ္ပန္နနာပင်စနာဣဒနေထာပင်စနာဣဒဝိဟာယနေထာဆိုလိုတဲ့အဓိပ္ပာယ်ကအဲ့ဒီထူးခြားတဲ့အဒိညာဏ်ရှိတဲ့ပုဂ္ဂိုလ်တွေထဲမှာ9ယောက်ကဒီကာမဘုံမှာပဲဒီဘုံဒီလောကမှာပဲအဆုံးသတ်ကြမဲ့ပုဂ္ဂိုလ်တွေဖြစ်တယ်။ကြံတဲ့9ယောက်ကတော့ဒီလောကကိုဆုံးခွာပြီးတော့နောက်ဘဝကျမှဆုံးသတ်ကြမှာဖြစ်တယ်။နိဋ္ဌာဆိုတဲ့စကားလုံးကဘဝပြီးဆုံးခြင်းလို့ပြောတာ။ဘုန်းကြီးတို့ဘဝတွေကမပြီးဆုံးကြသေးဘူး။သေသည်ဤချမ်းမဲနဲ့ထပ်ပြီးတော့စကြအောင်မှာဖြစ်တယ်။ เตดีฉาแม้ไหนมวยพวาจิ้นถัดลาเปียนเออหลุมวยพวาจิ้นสรว่ามะลารอเบเนี่ยภิสงเนี่ยสรนิพพานยောက်ถาบอกเนาะนิพพานยောက်ตัวไปสรนอกถัดเปลี่ยนมวยดาไม่ใช่เปลี่ยนมวยยินเนาะสาธิปิเสียสรามรณังรู้สรแต่อุจินเตจินก็ถัดลาออกมาเออโอจินเตจินไม่ใช่รอเบเนี่ยบวชโหอสงตัดตัวได้สรนิพพานฉันมา နိဗ္ဗာန်ဘာကြောင့်ရောက်ရတယ်လဲနိဗ္ဗာန်ဟာဘာကြောင့်လိုအပ်တယ်လဲဆိုတာကိုအကြံဉာဏ်လေးပြောပြခွန်ကြီးတို့တွေဒီကနေ့ခန္ဓာကိုယထားကြတယ်ခန္ဓာကိုအကျဉ်းချုပ်အပြောင်းမယ်ဆိုရင်ဘောဒီဆိုတဲ့ရုပ်ခန္ဓာမိုင်းလို့ဆိုတဲ့အသိခန္ဓာအဲ့ဒီမိုင်းနဲ့ဘောဒီရုပ်ခန္ဓာနဲ့နံခန္ဓာဒီနှစ်ခုယထား ဒီနှစ်ခုပေါင်းဆက်နေတဲ့အချိန်လေးမှာလူတွေကလှုပ်ရှားကြတယ်စီးပွားရှားကြတယ်ပညာသင်ကြတယ်เนาะတယောက်နဲ့တယောက်အဆင်ပြေကြတယ်တယောက်နဲ့တယောက်ရံဖြစ်ကြတယ်ဒီအချိန်လေးမှာဒီလိုနေကြအဲ့တော့ကောင်းတာတွေလည်းလှုပ်တယ်မကောင်းတာတွေလည်းလှုပ်တယ်ကောင်းခြင်းမကောင်းခြင်းအပြစ်ကင်းခြင်းမကင်းခြင်းမလုံးတင်တာလည်းလှုပ်တယ်လုံးတင်တာလည်းမလုံးဘူး အဲ့ဒီလိုမလုံးတင်တာတွေလှုပ်လို့ဒုက္ခတွေရောက်တယ်လုံးတင်တာမလုံးလို့လေကောင်းကျိုးချမ်းသာတွေပြေးဝအောင်မရဘူးဆိုတဲ့အနေအထားတစ်ခုနဲ့ဘဝခရီးကိုဖြတ်တန်းနေကြတာဖြစ်တယ်အဲ့တော့လုံးတင်တာတွေမလုံးတင်တာတွေအတိုင်းလူတွေဟာလှုပ်ဆောင်နေကြသဖြင့်ကြံတွေးတဲ့မနောကံတွေထုတ်ပြောတဲ့ဝစီကံတွေကိုယ်ဒီလေးရောက်လှုပ်တဲ့ကာယကံတွေဟာလူတွေရဲ့တဏ္ဍာမှာတိုးပွားပြီးတော့ ရှင်နဲ့နှလုံးထဲမှာပုံရိပ်တွေဟာပေါ်နေတယ်။CCTV တက်ထားတဲ့နေရာသွားကြည့်ရင်ပုံရိပ်တွေပေါ်လာ။ကိုယ်ပါလှုပ်တယ်ဆိုတာအဲ့ဒီထဲမှာပုံရိပ်ပေါ်လာ။ဒီတိုင်းဖြတ်တန်းသွားရလား၊တခုခုယူပြီးတော့ဖြတ်တန်းသွားရလား။နော်။ထိုင်းနေရလား၊အိတ်နေရလား။ရှိသမျှပုံရိပ်တွေဟာCCTV ထဲမှာပေါ်သလိုပဲလူတွေရဲ့စိတ်အစဉ်ထဲမှာလည်းပဲအကောင်းအဆိုးပုံရိပ်တွေပေါ်နေတယ်။မကောင်းတဲ့အတွေးတွေမကောင်းတဲ့အပြောတွေမကောင်းတဲ့အလုပ်တွေလုပ်နေရင်မကောင်းတဲ့ပုံရိပ်တွေပေါ်နေတာပဲ။ကောင်းတာတွေလုပ်နေရင်ကောင်းတဲ့ပုံရိပ်တွေပေါ်နေ။ဒီပုံရိပ်တွေက CCTV ထဲကပုံရိပ်တွေလို့ဖြတ်လို့ရသလားမရဘူး။နော်။ဘယ်နာသိနေဆိုတာလဲလူမသိဘူး။တကယ်တော့ စိတ်ထဲမှာဖြစ်တဲ့ပုံရိပ်တွေဟာစိတ်အစဉ်ထဲမှာပါနေတယ်သဘောဖြစ်တယ်။ဒါကြောင့်မို့ဘုန်းကြီးတို့တွေစဉ်းစားကြည့်လူတယောက်ပဲသွားသွားအလင်းအောင်ရှင်သူ့ရဲ့အရေးဆိုတာထားခဲ့လို့ရရလား။ရဘူး။လူသွားရာအရေးကပါနေတယ်။အဲ့ဒါလိုပဲပုံရိပ်တွေဟာလူတွေမှာပါနေမှာပဲဖြတ်လို့မရဘူး။ အဲ့ဒီမှာပါတာကောင်းတဲ့ပုံရိပ်လည်းပါတယ်မကောင်းတဲ့ပုံရိပ်လည်းပါတယ်။ကောင်းမကောင်းပုံရိပ်တွေဟာအကျိုးသက်ရောက်မှုကိုဖြစ်ပေါ်စေမှာဖြစ်တယ်။မကောင်းတဲ့ပုံရိပ်ကြောင့်ဆိုးကျိုးတွေရပြီးကောင်းတဲ့ပုံရိပ်ကြောင့်မကောင်းတာတွေဖြစ်ပေါ်လာတယ်။အဲ့ဒီလိုနဲ့တန်တရာခရီးကိုသွားနေကြရတာဖြစ်တယ်ပေါ့။အေးကောင်းတဲ့ပုံရိပ်တွေကလွှမ်းမိုးပြီးနောက်ဆုံးမှာ ဥဉ္ဇင်အချင်းဆိုတဲ့ဆင်းရဲဒုက္ခတွေလွတ်ကင်းတဲ့ဘဝတစ်ခုအဆုံးသတ်ခြင်းနဲ့ဝိပဿနာတရားကိုကျင့်ကြံကြိုးကိုပွားများအထောက်လို့ရှင်ထဲမှာ
ตันเตยามาไม่ผิดชนอกูเปบัวมาไม่ใจดอกกูบวชยีโกยีไว้ตั๋วบีสร้ะอคามิ้วมาจ้ะรอบาผิดล่ะตรัตตมุฤอารมณ์โกเผชาနိုင်ไล่ติตรัจจังบวชหาส่งตัดตั๋วเลยนอกถ้าปุญญีติเลยอารมณ์ฉုံเหยิงตั๋วเลยส่งตัดตั๋วทีโลไม่เข้าเห็นปุญญีติอ่ะเสร็จปอนี่อุมาเว้ยผิด ปุญญีติลงมาไม่ใช่တော့เว้ยเนี่ยบวชยีอ่ะส่งตัดตัวเราเนตถาลูกขอเนาะภิกษุญีเออพ่อนี่รู้ได้ด้วยอ่ะตันเตยาขี้ตัวดิขี้ส่งพุทธะเปรอยอมมั้ยสอไม่ติดนิพพานยอมไปสมังขี้ส่งพุทธะยอมมั้ยกูตั้วนี่แหละลั่นขี้หาบลาศีตะเลยตันเตยาขี้หาศีได้ปุคคุด้วยศีได้ตูได้ปุคคุด้วยตูได้กูบอกมามุติได้ ตันเตยาขี้ไม่ชี้จนลูกวิปัตตนาเตยาอัธรบีตันเตยาขี้โตอ่องลุ้ดนี่จ้ะเดตูลุยะเอ้ยเปียวๆนี่ตีแก้สุบิ๊ดตันเตยาขี้มาชี้ๆตั้วจนในปกุริยะแลชี้ๆตั้วนี่มาเออชี้ๆตั้วนี่ในปกุริยะบวชมาไม่ช่องล้วนไหนโตตุ้ยจนอ่ะแม้อะยาริก็บาริดงสุยเพราะว่าตะคูยะลายเองโอเมนามเมตีเม ถ้าเราเผลอมิ้วมาแล้วไม่ช่องลงไม่อยากรู้เบ้บ้าตาဝင်มาช่องลงไม่อยากรู้เบ้ไหนกันมาไม่ตีได้ไหนกันใช่มั้ยพี่ရှင်เนาะไอ้ตัวนี้อ่ะมาบ่เนาะตัวนี้จะลงไม่อยากรู้ประสันชื่อได้รู้แล้วตีดาเว้ยมวยได้รู้แล้วตีดาอารมณ์อ่ะไอ้ตัวว่าเตียเอามาอารมณ์อีควอลิตี้ทุญีได้อันนี้ถ้าใช่เนาะ โยลาดูโยโยซูดูโยปัญญาได้โยปัญญาแม่โยอัตตจีดูโยอัตตเงดูโยภาษาชีดูโยภาษาแม่ดูโยบดุเวဖြစ်ဖြစ်เนาะออราอีกเวอนาทะตะลอสว่าโลกเวเนาะเตชินสุดะโอจินนาจินเตชินสุดะ The law of nature out ma. Along do we? Along ma do do we? Eri lo do do we lo ojen na jen te jen sura de go sepye nying we bi. Mo ob na ma te jen u suru si no. Vivadana de ya ato bi. No song tat ha. Era go song tat de kama. Kulesi bo wa kama bo ma song tat ma na. Tomo. ชมาผิดพี่တော့มาส่งตัดมะล่ะဆိုတာကိုမြတ်စွာဘုရားကဒီတုတ်တံမှာဟောတာเนาะဒိဋ္ဌိတမ္ပန္နနာပညာညာအမြင်နဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တွေထဲမှာတဲ့ပင်စန္နာဣဒ္ဓနေဌာငါးဥကတော့ဒီဘုံမှာပဲဒီဆိုတာကာမဘုံကိုရည်ညွှန်းတယ်လူဘုံဖြစ်စေနတ်ဘုံဖြစ်စေဒီဘုံမှာပဲအဆုံးသတ်သွားကြလိမ့်မယ်တဲ့ ပင်စန္နာဣဒ္ဓဝိဟာယနေထာကျန်တဲ့၅ဥကတော့ဒီဘဝကိုစွန့်ခွာပြီးတော့နောက်တနေ့ရမှာမှအဆုံးသတ်မယ်အဲ့တော့၅ယောက်ကိုနှစ်ပိုင်းခွဲလိုက်တယ်ခွဲပြီးတဲ့အခါကျတော့ရသဗျာကတေယုတ်ထုတ်ပြတယ်ဘယ်ပုဂ္ဂိုလ်တွေလဲဆိုကာမဘုံမှာဘဝကိုအဆုံးသတ်ပြီးတော့နိဗ္ဗာန်ရမယ်ပုဂ္ဂိုလ်တွေကဘသူတွေတုံးဆို ตถาบันปุคคุ3องค์ตะกระกันปุคคุ2องค์เนี่ยยะหันดา2องค์อะลง5องค์เนาะ5องค์ဆိုတာဒါအလွယ်တကူသိအောင်ပြောလိုက်တော့ตถาบันက3မျိုးตะกระกัน2မျိုးยะหันดา2ပါအဲ့ဒီပုဂ္ဂိုလ်တွေဟာဒီကာမဘုံမှာပဲตถาบันဖြစ်ပြီးရင်ကာမဘုံမှာပဲ သူတို့ဟာဘဝကိုဆုံးသတ်တဲ့နိဗ္ဗာန်ကိုမျက်မှောက်ပြုကြမှာဖြစ်တယ်လို့သူတို့ဟောတယ်။ပြောဟောတယ်။အဲဒီသောတပန်၃ဦးဆိုတာဘာလဲဆိုရင်ဘဝမှာတတ်တဲ့ခတ္တုပရမသူ့အတွက်အလွန်ဆုံးခုနှစ်ဘဝသာတန်တရာထဲမှာမွေးဖွားတဲ့ပုဂ္ဂိုလ်မျိုးကိုတတ်တဲ့ခတ္တုပရမအလွန်ဆုံးခုနှစ်ဘဝပဲရှစ်ဘဝမရှိဘူး။ဒါကြောင့်မို့ပေကြီးထဲမှာကြည့် နတ်ဒီဘဝအထမမာရိယန္တိသောတပန်ပုဂ္ဂိုလ်ရာရှစ်ခုမြောက်ဘဝမှာ
ชิกุมยอบวะဆိုတာသူတို့မှမရှိဘူးเนาะနတ်တွေဘဝအထမရှိကုမြောက်ဘဝကိုမရယူကြတော့ဘူးခொနှစ်ဘဝမှာဆုံးသတ်မယ်ကာမဘုံမှာပဲဒီသောတာပန်ပုဂ္ဂိုလ်ဒီတရားတော်ချင်းပြီးတဂရကံဖြစ်အနာဂံဖြစ်ယဟနာဖြစ်ပြီးဘဝမှာဆုံးသတ်မယ်ဒီလိုဆိုလို့ပေါ့နောက်သောတာပန်တစ်မျိုးကကောလံကောလာကောလံကောလာဆိုတာခொနှစ်ဘဝတည်းယောနေပြီးတော့ အများဆုံး6ဘဝနှစ်ဘဝ3ဘဝကနေပြီးတော့အများဆုံး6ဘဝအတွင်းမှာပဲတန်တရာဟောကကျွတ်သွားမဲ့ပုဂ္ဂိုလ်ကိုကောလံကောလာတောတဗံပုဂ္ဂိုလ်လို့ခေါ်တယ်နောက်တရာဟောကတော့ဧကဘီစီပဋိသန္ဓေမျိုးစိဘဝမျိုးစိတစ်ခုပဲရှိတယ်ဒီဘဝပြီးရင်နောက်ဘဝတစ်ခါပဲမွေးမယ်နောက်ထပ်မွေးတော့အဲ့တော့နှစ်ဘဝတည်းနဲ့ ဘဝတစ်ခုဆုံးသတ်ပြီးနိဗ္ဗာန်ရသွားမဲ့ပုဂ္ဂိုလ်အလောဟံကာမဘုံမှာနိဗ္ဗာန်ရသွားမဲ့ပုဂ္ဂိုလ်တောတဗံ၃မျိုးလို့တဂရဂံပုဂ္ဂိုလ်ကလည်းကာမဘုံမှာတစ်ချိန်လာမယ်ဆိုတော့တစ်ချိန်လာပြီးတော့ကာမဘုံမှာပဲအဆုံးသတ်သွားမဲ့နိဗ္ဗာန်ရသွားမဲ့ပုဂ္ဂိုလ်အဲ့တော့အဆုံးသတ်တယ်ဆိုတာတောတဗံကနေတဂရဂံဖြစ်မဲ့တဂရဂံနေနာဂံဖြစ်မဲ့အနာဂံနေယဟနာဖြစ်မဲ
ญาณน่ะဖြစ်ပြီးญาณน่ะဖြစ်တယ်ญาณน่ะဖြစ်ပြီးမှဘဝဆုံးတတ်တယ်တောတဘဘဝမှာဘဝဆုံးတတ်တယ်ဆိုတာမရှိဘူးနောက်ဆုံးကญาณน่ะဖြစ်မှာကြည့်ပဲအကုန်เนาะအဲ့တော့ဒီကာမဘုံမှာပဲဆုံးတတ်သွားမယ်တဂရကဘုဂဝါလည်းပဲတခြားပြမဘုံတွေမတွားတော့ပဲနဲ့လူဘုံနတ်ဘုံမှာပဲญาณน่ะဖြစ်ပြီးတော့ဆုံးတတ်သွားမယ် နောက်တစ်ခုကတော့ယောသတိဝတ္ထမိအရဟံလက်ရှိဘဝမှာပဲယန္နာဖြစ်သွားတဲ့သူတဲ့ဟုတ်တာပေါ့မြတ်စွာဘုရားလက်ထက်တုန်းကရှင်သာရိပုတ္တရာတို့ဟာရှင်အသက်စိတ်တရားနာတဲ့အခါမှာသောတာပန်ဖြစ်တယ်မြတ်စွာဘုရားနဲ့တွေ့ပြီးတရားနိလန်းကိုကြည်ညာကြိုးကိုအားထုတ်တဲ့အခါမှာယန္နာဖြစ်ပြီး9ရက်မှာရှင်မောဂလန်ကယန္နာဖြစ်တယ် 15ရဲ့ကြားတဲ့အခါရှင်သာရိပုတ္တရာကယဟန္တာဖြစ်တယ်။သောတပန်ပြီးရင်တဂရကန္နာကယဟန္တာလို့အစဉ်စဉ်ဖြစ်သွားတော့ပြောတယ်။အဲ့ဒီလက်ရှိဘဝမှာယဟန္တာဖြစ်သွားတဲ့ပုဂ္ဂိုလ်တွေဟာလည်းပဲဒီဘဝမှာပဲဆုံးသတ်သွားတယ်။အဲ့ဒီပုဂ္ဂိုလ်9ဦးသောတပန် 3ဦးတဂရကန္တ1ဦးယဟန္တာ2ဦးအဲ့ဒီပုဂ္ဂိုလ်တွေသည် ကာမဘုံမှာပဲနိဗ္ဗာန်ရမယ်ကာမဘုံမှာပဲဘဝအဆုံးသတ်သွားမယ်ပုဂ္ဂိုလ်တွေနိဗ္ဗာန်ဆန်သွားမယ်ပုဂ္ဂိုလ်တွေလို့9ဦးဖြစ်နိုင်ခြေရှုတော်ကနေခေါ်တာမြတ်စွာဘုရားเนาะဖြစ်နိုင်တဲ့ရှုတော်ကခေါ်တာနောက်တစ်ခါပင်စန္နံဣဒဝိဟာယနေထာဇန်နဲ့ပုဂ္ဂိုလ် 9ဦးကတော့ဣဒဝိဟာယဆိုကာမဘုံကိုစွန့်ခွာပြီးတော့မှ ပြမဘုံရောက်ပြီးမှအဆုံးသတ်မဲ့ပုဂ္ဂိုလ်က9ဦးရှိတယ်အဲ့ဒီပုဂ္ဂိုလ်တွေကဘယ်သူတွေတုံးဆိုအနာဂံပုဂ္ဂိုလ်9ဦးအနာဂံဆိုတဲ့အဓိပ္ပာယ်ကနာအာဂါမီနွန်ရီတန်နာကာမဘုံကိုပြန်မလာဘူးဆိုတဲ့ပုဂ္ဂိုလ်တွေပဲเนาะဆက်တဲ့တောင်းထွက်သွားတဲ့လူနိုင်ငံခြားထွက်သွားပြီးပြန်မလာတော့ဘူးဆိုတဲ့လူနဲ့တူတူပဲအနာဂံဆိုတာပြန်မလာတော့ ဘာဘာဘီယာနေအမေရိကန်ပြောင်းသွားတယ်ပြောင်းလာတော့တော့လူဘွားကလူဘွားကသေသွားပြီးတော့ဖြမပြေရောက်သွားတယ်ပြောင်းမလာတော့ဘူးပြောင်းမလာဘူးဆိုတာအလဲမလာတာပြောတာမဟုတ်ဘူးเนาะအလဲမလာတာမဟုတ်ဘူးဒီကိုလာပြီးတော့ဘယ်တော့မှမမွေးတော့ဘူးလို့ဆိုလို့တယ်ပေါ့เนาะလူအဖြစ်နဲ့မမွေးတော့တဲ့ပုဂ္ဂိုလ်အနာခံအင်္ဂလိပ်လိုပြန်တော့ non return နော်ရီတနာအဲ့ဒီလိုပြန်မလာတဲ့ပုဂ္ဂိုလ်က9ဦးရှိတယ်ဘယ်သူတွေတုံးဆိုနံပါတ်1ကအန္တရာပရိနိဗ္ဗာန်ရေးတယ်ပြမဘုံရဲ့တက်တန်းတစ်ခုဆိုပါစို့သုဒ္ဓဝါဒ9ဘုံမှာပထမဘုံရဲ့တက်တန်းကမဟာကတ္တထောင်မဟာကတ္တထောင်တက်တန်းရှိမဟာကတ္တထောင်လို့ဆိုတဲ့အခါကျတော့ မဟာကတ်900ဆိုရင်တက်တန်းတဝက်လို့ခေါ်တယ်နော်က
ကဘာငါးတောင်မာကတ်ကဘာငါးတောင်လို့ဆိုပါစို့ကဘာတထောင်လို့ဆိုပါစို့အဲ့ဒီတထောင်ထဲမှာတဒန်တဝက်ဆိုငါးရနှစ်နဲ့ပြောတာမဟုတ်ကပ္ပဆိုတဲ့စကားလုံးနဲ့ပြောတာကပ္ပဆိုတဲ့စကားလုံးကိုအင်္ဂလိပ်လို့ပြန်တော့ เนเน่ပြောလို့မရဘူးမရေတွက်နိုင်အောင်ရှေလျားတဲ့အချိန်ပိုင်းကိုပါဠိလိုကကပ္ပအင်္ဂလိပ်လိုအီးယအီအီအိုအင်းအင်္ဂလိပ်စလုံးမှတ်ချင်အဲ့ဒါလိုမှတ်အဲ့ဒါဟာရှေလျားတဲ့အချိန်ပိုင်းကြီးအဲ့တော့အနာဂတ်ဖြစ်ပြီးတော့ဗြဟ္မာပြေရောက်သွားတဲ့အခါမှာဗြဟ္မာပြေရောက်ပြီးတဒ္ဒံတဝက်လောက်မှာရဟန္တာဖြစ်သွားတယ်ပုဂ္ဂိုလ် อันตรปรินิพพานนี้ดูขอเลยเนาะตัตตันตวะมายานะဖြစ်သွားตัวเราก็อนาคามวะเนี่ยตัวเราตัตตันตวะဖြစ်သွားไปဆိုရင်သူဟာအဲ့ဒီမှာปรินิพพานสัมมีပေါ့နောက်တစ်ခါဒုတိယပုဂ္ဂိုလ်ကတော့ឧបဟិสสปรินิพพานตัตตันตวะကိုအနည်းငယ်ကြော်ပြီးတော့มายานะဖြစ်တယ်เนาะ တဒန်တဝက်နဲ့ရဟန္တာဖြစ်သွားတာကသူ့ရဲ့ထက်တယ်လို့ပြောတဒန်တဝက်ကြော်သွားတယ်ဆိုတော့ဘာငါးရဆိုငါးရနေဆုံးသွားတယ်နော်တဒန်တဝက်ကြော်တော့မှခိရိတာကုန်ပြီးတော့ရဟန္တာဖြစ်သွားတဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်လည်းပြန်မလာတော့ဘူးဒီမှာနောက်တစ်ခုအသင်္ခါရပရိနိဗ္ဗာန်ကြီးအသင်္ခါရပရိနိဗ္ဗာန်ကြီးဆိုလုံးလပျောကမဆက်ရပဲနဲ့ ချောင်းရဆိုင်စရာမလိုပဲနဲ့အော်တိုမက်တစ်ဆိုတာပြောလို့သူ့ရဲ့အသိဉာဏ်တွေကထွန်းတက်လာတဲ့အခါကျတော့ပင်ပမန်းကြိုးစားအထုတ်မှုမပြုဘဲနဲ့ကိလေသာတွေချုပ်ငြိမ်းပြီးယန္တာဖြစ်သွားတဲ့ပုဂ္ဂိုလ်တသင်္ခါရပရိနိဗ္ဗာန်ဆိုတကယ်ကိုကြိုးပမ်းအထုတ်ပြီးတော့မှယန္တာဖြစ်တဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်နှစ်ယောက်ဟာလည်းပဲ ဒီလောကကဆုံးခွာပြီးတော့မြတ်ဗုံရောက်တဲ့အခါမှာတဏ္ဍံကုံဆုံးမဲ့ပုဂ္ဂိုလ်လောကကြီးဘဝကြီးကိုဆုံးသတ်တဲ့ပုဂ္ဂိုလ်တွေလို့သူတို့ဆိုတယ်နောက်ဆုံးငါကုမြောက်ကတော့ဥဋ္ဌံသောတာအာကနိဋ္ဌာခမီလို့ခေါ်တယ်သူ့ဘဝဟာအထက်ကိုသွားပြီးတော့မှအာကနိဋ္ဌဘုံနောက်ဆုံးသုတ္တဝတ္တ၅ဘုံထဲမှာအမြင့်ဆုံးဘုံရောက်တဲ့အခါမှာကိလေသာကုန်တဲ့ပုဂ္ဂိုလ်လို့ အဲ့ဒီပုဂ္ဂိုလ်ကတဏ္ဍံဘုံဘဝတွေမှာတပုံပြီးတပုံကူးနေတဲ့ပုဂ္ဂိုလ်အထိပ္ပယ်ရတယ်ပေါ့နော်အဲ့တော့ဒီအနာဂတ်၅ဦးဟာဒီဘဝကိုဒီကာမဘုံကြီးကိုဆုံးခွာပြီးတော့မှဗြဟ္မာပြေမှာသွားပြီးတော့ရဟန္တာဖြစ်ပြီးဘဝကိုဆုံးသတ်မဲ့ပုဂ္ဂိုလ်တွေလို့ခုနကကာမဘုံမှာပဲဆုံးသတ်မဲ့ပုဂ္ဂိုလ်တွေကတော့သောတပန်၃မျိုး တဂရဂံတမျိုးယဟန္တာဒီဘဝမှာပဲဆုံးသတ်မယ်အနာဂံပုဂ္ဂိုလ်၅ဦးကတော့ဒီဘဝကိုဆုံးခွာပြီးတော့ဗြဟ္မာဘုံရောက်ပြီးတဲ့အခါကျတော့မှဒီဘဝကိုဆုံးသတ်တဲ့ယဟန္တာပုဂ္ဂိုလ်ဖြစ်နေတယ်လို့အဲ့ဒါဒီတော့ရဲ့ဒီဟောပြောတဲ့အထိပ္ပယ်ပဲဖြစ်တယ်ပေါ့နောက်တစ်တုတ်မှလည်းပဲမြတ်စွာဘုရားဒီအထိပ္ပယ်နဲ့ဟောထားတာရှိတယ် နောက်တစ်တုတ်ကယေကေစီဘိက္ခဝေမယိပတ္တနာအဝိစ္စပတ္တနာသဗ္ဗေတေသောတပန္နာအသုံးလေးနည်းနည်းလေးပဲကြွားထားတယ်ငါပေါ်မှာနှစ်နှစ်ကာကယုံကြည်တဲ့ပုဂ္ဂိုလ်မှန်သမျှသောတပန်ပဲလို့သူပြောတယ်အဲ့တော့ဘုရားပေါ်မှာနှစ်နှစ်ကာကကြီးညိုတယ်ဆိုတာအသိဉာဏ်နဲ့ချက်ခေါင်းတော်က ရေကေစီမယိနှိဋ္ဌံကတာငါပေါ်မှာတန်တေဟကင်းသွားတဲ့ပုဂ္ဂိုလ်တွေမှန်သမျှဒိဋ္ဌိတမ္ပန္နာအသိဉာဏ်နဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တွေနှိဋ္ဌံကတာဆိုတာနှိဗ္ဗေမတိကတန်တေဟကင်းသွားတယ်အဝိစ္စပတ္တနာဆိုတာတကယ်ကိုနှစ်နှစ်ကာကကြီးညိုတယ်ဆိုတဲ့အဓိပ္ပာယ်အဲ့တော့တမ္မန်ကြီးညိုမှုမျိုးမဟုတ်ဘူးဒါကြောင့်မို့ ဖုန်းကြီးတို့မြန်မာလူရှင်းရှင်းမှတ်ဖို့ရတော့မြတ်ဗုဒ္ဓအပေါ်ယုံကြည်ချက်ခိုင်မာတဲ့ပုဂ္ဂိုလ်ဆယ်ဦးနော်
ไข่มาเลยสรุปดีบัวเรียนไข่มาเราไข่มาเลยเราเปล่าเราไม่หอบหูตั้งแต่ยามมาว่าไข่มาตัวเรียบกูสรุปเลยดีบัวเรียนยานาพี่ตัวเรียบกูว่าเปล่าเสียมรู้คนยืดเรื่อยฮะเสียงจีมุไข่มาจ้าเวลาเราเปล่าเลยสิดีบัวมาเราใช้เลี้ยวไข่มาเก่าไข่มาเลยไหมน้าบัวมาพัฒนาใจเย็บบีบะ เชิงกุญแจยาวตายเองป่าวนเจียงเองป่าวนเจียงกูมันลงสานในนี้ด้วยเจ้าแต่ชาวบ้านเราโกเวเรปกูมันเชื่อผู้รุ่มสูงนะเชื่อเด็ดเนาะเชื่อตอนไหนตอนนั้นมันเชื่อเดี๋ยวสโลชินลู่ได้ลู่ได้หายยงจีเจดีมีอาตัวไหนยาสวาบยาก็ไม่ยี่ในทางกระดาษงาบอมาอภิษฐานในเนปกูสะพยาหาธรรมะพยา จะไหนหาเรื่องขนมยาสอบยาสอบที่ปกุมาพยาเสียมาเปล่าโน้บุรุษสุรุษคนนี้เข้ามาส่วนยงจีเจมาใครมีอะไรปกุรีอาบาปเชลเลยฟรีเต็งกาสวีบาดาเมพิจารณาฟรีเต็งกาแล้วเมื่อลาลาลีจันทร์ฟรีเต็งกาลุลละสวัสดีขอดูโน้นเรื่องจัสบิลีบา พี่เรื่องจริงผมไม่ยอมจีดูแล้วไม่ขันดูพ่อตาแม่สุดเลยที่เบรีเนี่ยบอกนะเอร่ามาใครมาเร่ที่เบรีอยู่จ้ากูยอมจีเร่พ่อตาผมมาใครมาเร่ที่เบรีอยู่จ้าเออเราใครมาบุษราตลอดแค่นี้ปุถุสนาสุดเลยที่เบรีก็ปุถุสุราญาสวาโดเสียธรรมารีกู ปุถุชนะญาสวาโดเสียธรรมารีเนี่ยนางกูชีดัดเด็กปุกุรีสุลุรากะเสียมันมีเอวุลุคอยโหลุเสียเดนไลดิลุเสียเดนไลหูบาดาเดียวยงจีไลดีบาดาเดียวกูเวไลเนี่ยสวดเสียมียาหนีดาลุคอยเสียมียาเรบุกุรีมาจากมียาเราสมไม่สมพันไหนลูก กูเวเรหันเนี่ยสิ่งที่มันมาลงลุมาลงน้องลุไปพี่ตาสมญาเชมาจ้าไหนลุไปพี่ตาเอ็ดดีบัวสมญาเชอดอเดนจ้าหนีเรื่องปกุรีสิ่งของสิ่งไหนนอเลยเวน้าวัวยาวเด็กข้าจะรับย้อนตัวไปยังอยู่เพราะว่าชาติเราเนี่ยเดี๋ยวนี้ย้อนตัวอยู่อัตัยวัยจะคุเรียวเองเอรีอัตัยวัยกูมาลงสานในที่ด้วยเจ้าอัตัยวัยยงจีเจได้ไล่ป่าตัวยัง ถ้าได้มาไข่มาลาลูกคอเนาะเออดีบัวไข่มาตอนเล่นน้ำบัวมาเปลี่ยนตัวไหนเนี่ยปุถุชนสุราดีบัวมาเรื่อยๆมีอุสมเปลี่ยนยาเด็ดปุถุชนะเสียมยาดูโน้ตเทเบียกูเกลเสียมยาดูเอริลูปุถุชนบัวกับมันลมยาดีเด็ดปกุฎีมีพระพุทธเจ้าบอกยงชีเจไข่มาดูลูกเปลี่ยนลมยาดีเซนเนเทลมยาดูโน้ตสุร ยาบูดาบอกมาโยนชิมัวเปียบยาตัวไหนดีเลยเปียบยาตัวไหนดีเลยที่บัวมาเปียเอาไข่มาตัวเลยน้ำวัวเรียวเด็กค่ะมาเปียบยาตัวไหนดีเลยลูกมาเปียผู้ใจสามเปียตัวเองเลยเปียตัวไหนเนี่ยเงี้ยจ้าตัวเองเนี่ยเปียตัวไหนเนี่ยเราเปียตัวไหนเนี่ยนี่ทารีกะมีอาชีพดีบัวมาชีเรียนจีเจคลีฮะไม่ตัวอะไรทานได้แบบนี้ พามามาบีโรมาพูดอย่าสิ่งนั้นลงไม่ไรจานเนี่ยน้าโยงจียงจีเจตะคือเอาเวลาเราเอร่าจะวันรู้ปุรุษเจนี่เพียบบ่ยงจีมัวใครมามุ่งชีวูอริยาพิจารณาวิเนซงตอนนั้นพิบีสุรมายงจีเจหาใครมาตัวเลยเปโรมาเปียงเลยรู้อย่าสอบอย่าหอเรสุมาเดียรีเนี่ยปฏิบิโรเลยเปโรมาเปียงเลยมุ่งมีชีรู้ อันนี้ส่งต่อตาบันนาหรือข้อเรแม่ข้าต่อตาดูสุดเลยแม่กินสบายชีสีเจ้าเนี่ยยาวปีรอในบรรลังยาวงานนับยามปีรอเปรอมันมาสีรอเลยปุกุมิวเอริปุกุมิวเส้นนั่นเลยยาสอบยาเย่พ่อมาเชื่อมชีเจหักใครมาเลยลูกทุสุดเลยแต่จะมูดีเต้าดำมายาบูราบอกยงชีเจใครมาดูปุกุเสือสุดีมาจิต ตัดเด็กหาดูประมาณตัวเดียวกันปกุนี่ก็หลังก็ละตัวเดียวกันปกุโต
ekabisi todaban poku le takarakan poku nga tibwa ma yahana pshatware yahana poku chao andara prinibayi sure nagam poku kong ubahesa prinibayi sure nagam poku shi adinkara prinibayi sure nagam poku ku tadinkara prinibayi sure nagam poku dase Odan toda akanita kami lukore nagam poku alon dise udi yabura apong shunchi je kaima dware poku se miube pipare dise miube nidingada todane awisa patana todanuma madande tara pilu todama la shire dai madana yujabi puruze buareha ยัสสะพะยาอะปอมาไข่มาหมูยงจิหมูไข่มาหมูหามีสิเตวุดีบัวไข่มาได้ลูกเปล่าตอนเลยบอกว่าส่งตัดตัวลูกนอกบัวนอกบัวนี่ยောက်ได้อาคามาพุทธบาตาผิดฉิมาผิดเมยัสสะพะยาโกกวยจิมาโกกวยเมมะเตจะไม่ยี้ยาได้อเนถาမျိုးยောက်နိုင်တယ်ဒါကြောင့်မို့ဒီဘัวမှာအ အဲဆုံးသောတပံဖြစ်လိုက်ပြီဆိုရင်တော့ခိုင်မာသူစည်ရင်းဆိုတာမရနိုင်သေးဘူးဆိုတာကိုမတ္တန္တာယူပြီးမြတ်ဗုဒ္ဓရဲ့အဆုံးအမတရားတော်တွေကိုတလေးတစားမတ္တန္တာယူကအတိညာဉ်ပွင့်လဲအောင်ရိုသေးလေးမြတ်စွာမတ္တန်လို့စင်ရှင်သုံးသက်ခြင်းဖြင့်မြတ်ဗုဒ္ဓတရားတော်များကိုလိုက်နာကျင့်သုံးနိုင်ကြပါစေကုန်သတည်း มิตรปู่อย่างตัตวะมยาสวาตัตวะมยาสวาปิยังกวาปิยังกวาฉันทาจะบาสีฉันทาจะบาสีตัตวะมยาสวาตัตวะมยาสวาปิยังกวาปิยังกวาฉันทาจะบาสีฉันทาจะบาสีมิตรายีจังมิตรายีจังกงกัพชัง เย็นจันจะบาสีเย็นจันจะบาสีมิตรายีจังมิตรายีจังทุกข์ภัพชังทุกข์ภัพชังเย็นจันจะบาสีเย็นจันจะบาสีเทศิจัมมาเทศิจัมมาสิฉันนาสิฉันนาโลยสันดะปิบาสีโลยสันดะปิบาสีเทศิจัมมา ฉันนาฉันนาโลยสันดะปิบาสีโลยสันดะปิบาสีผลันตทุกขปิงสะมิตรปุญญิฑุติงกมะมโนตระติตัพพิตังปวายันตุทุกขะนะกะมิตรปุญญิฑุติงกมะสุปังโพอมิตรตะหุยอมอยู่ปะวินวิลามินิยอญิเสยยงบ้องสุยะเจญญา ตะเวทังจิเมอุตตังโลโสมยาสวาตัตตวะโตอิมโนตระติเมเมผุสินอิจิลินติเยสินปิติงสิงตะลุงติหุโตเยอัญญีอตรินัยทุกขเป็นกะสังสินทาวระอิมะจิตาตายาปวนลันฉันทาทุกขะติหุโตกุมุตระจาวานุติโพลันตะวันตะสวยมิวมงลุลิยะจิณุเวจงผู้ป่วยญาณกุณีဖြစ်၏ ตุกันตะกาลีอ๋อลีเดยอเสติญญ์ปิติริหุโตยะนันโนติปวายันตุก้องสวะมะตุยจ่ายไลยวินีจะบาสิกงตะติอาเมนอาเมนอาเมนชีซุศีลเสียรพะยายะนี้ญะอลุไรยะบาดอก้องมุอสุสุรุอะต้วย တရားအလှူရှင်များနှင့်တကွာတရားနာပိဋကတ်ပေါင်းသူတော်ကောင်းတို့နှင့်အတူသုံးသက်တော်ဘုံကျင်လေကုန်သောလူနက်မြမဝိနည်းတတ္တဝအပေါင်းတို့အားကုသိုလ်အမြကိုးစီးရရှိကြစေရန်အလို့ငါရေစက်သွန်းချဝေမြလိုကြသည်ဖြစ်ပါ၍ရေစက်ချတရားဟောကြားခြင်းမြတ်တော်မူပါယံခြေတော်အဆုံးဥခ၍ရိုသေးစွာလျှောက်ထားအပ်ပါသည်ဖျား อัลลอฮุซุญญะมะกะอัสซัมภะยาอัสซัมภะยาพะยาตะบี้โดดุติพะยาตะบี้โดดุติธัมมะอะติญญัง
Shashi Madale, Neban Chanago, Yamabu Naiba Doja, Kama Adinyam, Yashi Zayam, Shidan Yanaye, Kama Dabe, Shin Jimba, Yulo Jayue, Abada Dana. Dhamma dana, daya alurogo, piluja bhagohi, daya romyako, yudhilimya swa, mamadada, ayodhaliye, najaja bhagohi, daya romyako, Tadava Vatu, Asuduro Chen, Udoja Vagoi, Yadi Yaku, Ato Bulo Jaya Do, Daya Hoya Jin, Dhamma Tidana, Daya Naya Jin, Dhamma Tavana. Daya Dogo, Piluya Jin, Dhamma Dana, Daya Dogo, Puzoya Jin, Dhamma Puza, Udo Sirana, Shavya Dodi, Dokha Kate, Chonye Yama, Yane Vai, John Topan, Pibazida, Simpia, Igamui, Apovagago, Ami Epa, Apo Apa, Siadama Masavi, Gavadu Gavada, Lunab Yama. Tadwa miyadu a, miya miya, vinga bhagoi, kudu miya, kudhiya ja gondi phive, usai nipsha, chanda jadi, shijja bhaji gondari,